ကေမီသားစုဟာညီအောက်ခံလေးထဲမှာနေထိုင်ကြပြီးပီဇာဂျဖာခောက်တဲ့အလုပ်နဲ့ဝမ်းစာရှာနေရပါတယ်သူတို့ဘဝကအောက်ဆုံးအဆင့်ကိုရောက်နေခဲ့တာပါအပြင်ကပိုးသက်ဆေးဖြန်းတဲ့အခါအလကားရတဲ့ပိုးသက်ဆေးငွေကိုအိမ်ထဲဝင်ခွင့်ပြုလိုက်ပါတယ်စင်ရဲမွဲထင်းမှုကသူတို့ရဲ့ဂုဏ်သိက္ခာကိုပါရိုက်ချိုးထားခဲ့ပြီလေတာဖစ်သူကီဝူးနဲ့တမီးကီဂျုံတို့ဟာအခက်မဲ့ Wi-Fi ရဖို့အင်တာနက်အထိသွားရှာရလောက်အောင်အခြေအနေဆိုးရွားနေပါတယ်ဒီနေ့တော့ကီဝူးရဲ့သူငယ်ချင်းမိန်ခွေရောက်လာသည့်ကန်ကောင်းစေတဲ့ဆိုတဲ့ကြောက်တုံးကြီးတစ်ခုလက်ဆောင်လာပေးပါတယ်ဒီကြောက်တုံးကသူတို့ဘဝကိုပြောင်းလဲပေးမဲ့အရာတစ်ခုပါမင်းခွင်ကနိုင်ငံခြားသွားရမှာမို့သူစားပြပေးနေတဲ့တထေးသမီးလေးကိုဆက်ပြီးစားသင်ပေးဖို့ကီဝူးကိုအကြံပေးလိုက်ပါတယ်ဒါဟာအခွင့်အရေးတစ်ခုပါပဲကီဝူးမှာဘွဲမရှိပါဘူးညံကောင်းတဲ့ညီမကီဂျုံက Photoshop သုံးပြီးနာမည်ကြီးတက္ကသိုလ်ကဘွဲလက်မှတ်တစ်ခုကိုကျွမ်းကျင်စွာအတူလုပ်ပေးလိုက်ပါတယ်ဖခင်ကီတက်ကတော့တားရစ်လင်လိမ့်မှုကိုအဖြစ်မတင်ပဲအောက်ဆိုးတက္ကသိုလ်ကဘွဲရသလိုပဲဆိုပြီးဂုဏ်ယူနေပါတယ်ကီဝူးတယောက်အစမင်းတကြေးရက်ွက်စီခြေလန်းစားတင်ခဲ့ပါတယ်တန်တိုင်းကီတီကလူတန်းစားကွာဟာချက်ကိုရှင်းရှင်းပြသနေပါတယ်အင်ကြီးထဲဝင်လိုက်တာနဲ့ကျဲဝန်းလာတဲ့ခြံဝင်းကြီးနဲ့ခန္ဓာတဲ့အင်ကြီးကိုတွေ့လိုက်ရပါတယ်ကီဝူးရဲ့စိတ်ထဲတင်းပိုက်ချင်စိတ်ကိန်းအောင်လာပါတယ်အေကူမွန်းခွင်ကသူ့ကိုကြိုးဆိုပြီးအိမ်ရှင်မစီခေါ်သွားပါတယ်အင်ကြီးရဲ့ကြီးကျယ်ခန္ဓာမှုကကီဝူးကိုအထင်ကြီးထွန်းစေပါတယ်အိမ်ရှင်မယုံခါယိုးဟာခြံထဲမှာအိပ်ပျော်နေပါတယ်သူမဟာချမ်းသာပြီးလူယုံလွယ်တဲ့အသွင်အပြင်မျိုးရှိနေပါတယ်ယုံခါယိုးကအတူလောက်ထားတဲ့လက်မှတ်ကိုသေချာမကြည့်ပါဘူးအတီးမိတ်ဆွေရဲ့ထောက်ခံချက်ကိုပဲယုံကြည်နေတာပါဒါဟာရှစ်တို့ဘာဝသုံးဖို့အကောင်းဆုံးအခွင့်အရေးပါကီဝူးဟာစာတင်ရေးကောင်းမလေးတာဟန်ရဲ့လက်ကဝတ်ကိုရုတ်တရက်ယုံကြည်စွာကိုင်လိုက်ပါတယ်သူမကိုချက်ချင်းဆွဲဆောင်နိုင်သွားပါတယ်အပြင်ကနေချောင်းကြည့်နေတဲ့ယွန်ခီယိုကလည်းကီဝူးရဲ့ပြတ်သားတဲ့တင်ကြားဟန်ကိုသဘောကျသွားပါတယ်စာတင်အပြီးမှာယွန်ခီယိုကလာစာငွေထုတ်ပြီးပါတယ်ပတ်စံအိတ်ထဲကငွေတချို့ကိုခိုးနှုတ်ထားပြီးမြဈေးတင်ပေးလိုက်တယ်လို့လင်ပြောခဲ့ပါတယ်အိမ်ပြန်ခါနီမှာကီဝူးကနိုင်ရန်ကပန်းချီကားကိုတတိထားမိသွားပါတယ်ယွန်ခီယိုကသူ့သားငယ်ဓာတ်ဆောင်ဆွဲထားတာလို့ဂုဏ်ယူစွာပြောကြပါတယ်တာဖြစ်သူကအင်မကန်ဆော့လွန်ပြီးပန်းချီစရာတွေအမြဲထုတ်ပြကြတယ်လို့ယွန်ခီယိုကညီးသွားပါတယ်ဒါကကီဝူးနောက်ထပ်အခွင့်အရေးပါကီဝူးရဲ့ခေါင်းထဲမှာအကြံတစ်ခုချက်ချင်းတော်လာပါတယ်သူ့ညီမကီဂျွန်တို့ဒီအိမ်ထဲသွင်းဖို့အကွက်ချစဉ်းစားလိုက်ပါတယ်ကျွန်တော်မှာအမေရိကန်ကပညာသင်လာတဲ့အမှုပညာကိုထုံးပညာရှင်တငယ်ချင်းတယောက်ရှိတယ်လို့ကီဝူးကယုံကြည်စွာလင်းလဲမိတ်ဆက်ပေးလိုက်ပါတယ်ကလေးကိုထူးချွန်သူလိုထင်နေတဲ့ယုံကီယိုဟာကီဝူးရဲ့စကားကိုအလွဲတကူယုံကြည်သွားပါတယ်အထက်တန်းလွှာရဲ့ဘဝထဲကိုထုတ်ဖော်ဝင်ရောက်ဖို့ပထမခြေလှမ်းအောင်မြင်သွားခဲ့ပါသည်နောက်တနေ့မှာညီမကီဂျုံဟာအမေရိကန်ပြန်ပန်းချီဆရာမအဖြစ်ဟန်ဆောင်ဖို့ပြင်ဆင်နေပါတယ်မောင်နှမနှစ်ယောက်ဟာတထေးအိမ်ကြီးစီအတူတူရောက်လာခဲ့ကြပါပြီသူတို့ရဲ့အစီအစဉ်ကဘာရီဆက်ဖလာမလဲရှယ်ဒိုပါဝါတင်ခန်းစာလူတယောက်ရဲ့အကြီးမားဆုံးအားနည်းချက်ဟာသူတို့ရဲ့သားသမီးတွေပါပဲအဲ့ဒီအားနည်းချက်ကိုကာကွယ်ပေးမရအောင်ဟန်ဆောင်ရင်တင်ဟာသူတို့ကိုအလွဲတကူထိန်းချုပ်နိုင်ပါလိမ့်မယ်နောက်အပိုင်းမလို့အောင် follow လုပ်ပါ